မင်္ဂလာပါကျွန်တော်ကတော့ရေဘော80ပါ My TV မြန်မာကနေပြန်လဲကြိုးဆိုပါရစေအဲကျွန်တော်တို့ဒီနေ့မနက်သတင်းပေါ့နော်ဒီနေ့မနက်သတင်းမှာအကောင်ကြီးကြီးတစ်ကောင်တော့ကျွန်တော်တို့ငရဲပြည်ပို့လိုက်ပြီပေါ့နော်စိုက်ထူမယန်းကျောင်းအချင်းဦးစီးလက်ထောက်ညွှန်ကြားရေးမှူးဘူကြီးဟောင်းစင်းအောင်ခဝင်းအောင်ပေါ့နော်အဲသူ့ရဲ့မယန်းငယ်အိမ်ရှိမှာပဲဒါကန်ထုတ်လိုက်တယ်ပေါ့နော်ပစ္စတိုတလက်နဲ့ပစ္စတိုတလက်တင်းစီရရှိတယ်။အော်မူဘီနဲ့ကြိုက်ထုံမျိုးနဲ့မယန်းချောင်းရှေးဖြူအချင်းထောင်အချင်းဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးပေါ့နော်သူကတော့ဒါ KRF ကတရင်ထုတ်ပြန်တာပေါ့နော် KRF ကလုတ်လိုက်တယ်။အဲ April 29ရက်နေ့နဲ့17နာရီ19မိနစ်29ရက်နေ့ရပါတော့ကြိုက်ထုံမျိုးနဲ့ဒီရကန်းတဲ့ကြီးရွာမှာရှိတယ်သူရဲ့မရင်ငယ်နေအိမ်ရှိမှာပဲတော်လိုင်းကြီးတက်ဖွဲ့အင်အားစု KRF ကတော့ဒါပြခတ်ရှင်းလင်းလိုက်တာပေါ့နော်ပွဲချင်းပြီးပြဆုံးတယ်ကဲအဲ့ဒီကောင်ကဘလိုကောင်လဲဆိုတော့အဲ့ဒီကောင်ကဒီမှာကျွန်တော်ပုံပြထားတာဒီကောင်ကဘူကြီးဟောင်းဘူကြီးဟောင်းမှာဒီကောင်ကအဲစင်မူရန်ဟောင်းအဖွဲ့မှာဖွဲ့ဝင်အဲစင်မူရန်ဟောင်းအဖွဲ့မှာသူကဥက္ခရာအဲစင်မူရန်ဟောင်းအဖွဲ့မှာအဖွဲ့ဝင်ပေါ့နော်အဖွဲ့ဝင်ဥက္ခရာမဟုတ် sorry အဖွဲ့ဝင်အဲ့တော့ဒီကောင်ကစစ်သွေးကြွားတယ်မဟုတ်ဘူးဗျာဒီကောင်ကစစ်သွေးကြွားတယ်မဟုတ်ဘူးဒီကောင်ကตาบ้องญาซ่าเลยป่ะเนาะเพราะฉะนั้นสิตက်ကိုလည်းချစ်လို့ခင်လို့မဟုတ်ဘူးအော်စิตက်ကိုချစ်လို့ခင်လို့ဆိုလို့ရှင်ဒီအချိန်တွေအထိရှိအောင်ပါပေါ့เนาะစิตက်ကနေပျံပျံထွက်တယ်အဲထွက်ပြီးတော့มาအရက်ဖက်ကိုပြောင်းတယ်အရက်ဖက်ကိုပြောင်းပြီးတော့သူကပြည်သူအဲစင်မူရဟောင်းဖွဲ့တယ်မှာလည်းဝင်လာတယ်အခွင့်အရေးကိုရတဲ့နေရာယူလာပေါ့ဗျာအဲအဲ့လိုပေါ့မျိုးတွေအဲ့လိုပေါ့မျိုးတွေအဲ့တော့အခွင့်အရေးချောင်းနေတဲ့កောင်းနေပေါ့เนาะအဲ့တော့အခွင့်အရေးချောင်းပြီးတော့มาပြည်သူကိုအနိုင်ကျင့်ပြီးဒါကိုကျိုးစီဝါရှာတဲ့កောင်းနေပေါ့เนาะဒီလိုកောင်းမျိုးတွေများများတော့အောင်အဲ့တော့ဝန်တာကြီးတင်းပေါ့ဗျာနော်အဲ့တော့နောက်ထပ်အချင်းဦးစီးမှာနော်အချင်းသားတွေကိုအဲလူလူသူလူမဆက်ဆံပဲနဲ့နော်တရိတ်ဆန်တကောင်လုံးနော်လူတံပူမဲ့အောင်ဆက်ဆံနေကောင်းနေနောက်ထပ်ထပ်လာအောင်မယ်လို့တော့ထင်ပါတယ်နောက်တစ်ခုကတော့ဗျာစစ်ကောင်စီအဖွဲ့ဘလော့ဒီပြက်စီးနေလဲဆိုတော့ဆွန်ဘရာဘုံမှာရှိတဲ့ဒီနောက်ဆုံးကြံခဲ့တဲ့ခလာရ46တိုင်ရင်အနီမှာတဲ့ဒီအလောင်းရဲ့ပုပ်စော်ရီပေါ့အလောင်းပုပ်စော်ရီထွက်နေနော်ကချင်အာကချင်လူမျိုးရီအပူပေါင်းတက်ဖွဲ့ကဒီစခန်းအနီးကိုရောက်ရှိတဲ့အချိန်မှာပေါ့နော်ဒီအလောင်းပုံနှံ့နေတာပုံနှံ့နေတအားရတာပေါ့နော်ဒါမဲ့ဟိုလေသူတို့ကလည်းဒီစကားစပေါ့နော်ဒီဖွေးအလောင်းပုံနှံ့ကလည်းပြောရလို့ရှိရင်ကျွန်တော်တို့ KI ဖွဲ့ရရတယ်တော်လိုင်းဖွဲ့ရရတယ်အသားကြဒီကောင်ကြီးအပုံနှံ့နေပဲရှူနေရတာပေါ့သူတို့ကအသေးဆုံးကများနေတာပေါ့နော်အသားကြအဲ့တော့သူကတေတာကသူတို့ဘက်ကနေဒီကျွန်တော်တို့အာတော်လိုင်းဘက်ကနေ drone တွေလက်နက်ကြီးတွေအဲ့လိုပြစ်တာတွေတေတာထက်ပေါ့ဒီရိတ်ခါရေပေါ့နော်ဒီစေဝါတွေအဲ့ပြက်လက်သွားတဲ့အချိန်မှာဒီကောင်ကြီးစခန်းပေါ်မှာပဲဟာဒါတေးရတဲ့သဘောပေါ့နော်ရေလဲရမ်းရှားတယ်နောက်သူတို့လေချောင်းအပို့တဲ့ရိတ်ခါတွေကိုလည်းဒီကျွန်တော်တို့တော်လိုင်းအဖွဲ့တွေကပဲရတယ်လို့ဒါပြောတယ်ပေါ့နော်ဒီတိုက်ပွဲစတင်ဖြစ်ပေါ်တဲ့အချိန်ကနေစပြီးဒီနေ့ထိပေါ့အဲ့သူအခုဖြေချားတဲ့အချိန်ထိပေါ့နော်စစ်ကောင်စီတပ်ဖွဲ့ဒီကဒီ Y2 Y တွဲလေရင်တွေကိုရိတ်ခါကြောက်ဒီစေဝါတွေခုနှစ်ချိန်လာချတယ်လာချင်တယ်ကျွန်တော်တို့ KI ရပဲရတယ်အဲ့လိုပဲငတ်ပြတ်ပြီးတေးရတယ်ပွားမျိုးပေါ့အဲ့တော့ကျွန်တော်ဒီကလေးရပိုင်းနေရတယ်ပြောပါတယ်ဒိုင်းသားဒေသတွေမှာခြေကုပ်ယူထားတဲ့ရှင်ရန်စခန်းတွေမှာရှိနေတဲ့လူတွေအနေနဲ့ကိုအသေးမခံကြတော့နဲ့လို့သူတို့ဘက်ကမကယ်ပေးနိုင်တော့ဘူးလို့အဲ့ဒါကိုသိဖို့လူချေလူတွေပေါ့နော်အဲ့ဒါကိုသိဖို့လူတွေမကယ်ပေးနိုင်တော့ဘူးသူတို့ဘက်ကဘာမှကိုမလုပ်ပေးနိုင်တော့တာစစ်ကူလည်းမပေးနိုင်တော့ဘူးရိတ်ခါလည်းမပေးနိုင်တော့ဘူးအခုကစစ်အင်အားကိုတတ်တုတ်ရိုက်ဖြည့်ရှင်းနေရတဲ့အနေအထားပေါ့နော်အင်အားရဖို့အတွက်ဒီစစ်မှုမထမ်းမနေရဥပဒေကိုလူဝါဝပြဋ္ဌာန်းပြီးတော့မှအင်အားကိုတတ်တုတ်ရိုက်ဖြည့်ရှင်းနေရတယ်ရလာတဲ့အင်အားကြတော့လည်းကြည်ုံနေပါနော်26ရက်နဲ့တင်နှန်းဆင်းနေဆိုတော့ပြီးပါလိမ့်ရောပဲနော်အဲ့တော့ဒီဘဲဒီနေကတော့အတိုင်းပြည်ကတော့ဆုတ်ပြတ်နေတာနော်ဆုတ်ပြတ်နေသူများနိုင်ငံတွေကဟိုမှာကျွန်တော်တို့ကလည်း Microsoft ကဟလာအဲ့တရင်တော့ကျွန်တော်အတိအကျတော့မသိဘူးပေါ့နော်အဖတ်တော့ဖတ်လိုက်တယ် Microsoft ကနေပြီးတော့မှဒီ data center ပေါ့နော် data center တည်ဆောက်ဖို့အတွက်ထိုင်းမှာပေါ့နော်ထိုင်းမှာ data center တည်ဆောက်ဖို့အတွက်သူတို့တဘောတူညီမှုရတယ်ပေါ့နော်အဲတော့စဉ်းစားကြည့်ပေါ့ဗျာအိန္ဒိယချင်းနိုင်ငံအချင်းချင်းเนาะကျွန်တော်တို့နိုင်ငံရဲ့အနေအထားကဘလောက်ရောက်သွားပြီလဲလို့เนาะအဲတော့ထိုင်းကိုမပြောနဲ့လာအိုတို့ကမ်ဘောဒီးယားတို့ကိုပဲရှင်လို့ရအောင်เนาะတော်တော်စူးစမ်းအောင်လေသဘောရှိတာပေါ့နော်ဒီဘဲတွေရဲ့လောက်ရပေါ့နော်နှုတ်မဆိုရင်ဒီအချိန်ဒီမှာဗျာအခုဒီ3နှစ်ကျွန်တော်တို့เนาะတော်တော်ရှေ့ရောက်သွားပြီကကျွန်တော်တို့နိုင်ငံเนาะနိုင်ငံတကာမှာရှိနေတဲ့ဒီပညာရှင်အသက်ပညာရှင်တွေကလည်းပြည်တွင်းကိုပြန်ဝင်လာကြပြီเนาะပ
ยาวพี่ซีพี่ด่าเปล่าตรุตุ้ยลิตุ้ยลิเตะปอกผู้บ่เนาะเราเลยไม่ตั้งใจเลยเนาะเราเลยฮัลโหลตั้งใจซีเยก่อนสิเนี่ยในท้องมาเนาะเราเสร็จแล้วเทมาเปล่าที่พี่นี่เลยสุดอ่ะพ่อแม่เคลียร์ย่านี่เอาเนาะอะไรอยู่ฮาร์ดาร์ดูท่าเลยติ๊กต็อกลิตคูซี่จีจีบ่妈把我叫我妈了我非把我了你把他来洗腿来着你这一天了我洗了也没了阿罗克雷美的一个人你要克雷美吗好不了那狗那狗你要出来洗毛说嘛你没有那个人你把他吃完了你拿来了你要三代的你要被抓你要给我出来你把他给我出来哎哎有啊อ๋อโซ่เลยอะไรเนาะฟีฟีโป้หลุดเลยล่ะเนาะฟียาวหลุดเลยเนาะคุณยี่ปีอะไรตั้งสุดแล้วนะไอ้สุดเดียร์เนาะสุดเดียร์ไอ้น้องเด็กมีตัวมีเดียไอ้ดูพี่นี่อีเปล่าที่มองซูมาเลยปนิยาวดอกพี่นี่มีเดียสายตัวเรายี่ตัวลูกเราไม่ยานไหนหรอกวะอู้เนาะยานอยู่พี่กูมีที่จ้าเลยจู่ขันสาวเงินไม่ยานเลยไม่มาเลยอะไรไม่ยานอีกเลยเนาะจู่ๆเราเงินไม่ยากเลยไอ้น้องเลี้ยงเลี้ยงยากอีกเลยไอ้ลูกชิ้นนี่มีพี่นี่สุดแต่เทมาอ่ะรอฟีเดียวยาวูที่รู้มีตั้งแต่ในโลกอะไรอันนี้ทำเพี้ยนอะไรวะเนาะอะไรที่เราหาได้เลยครับจันทร์ตะโบจ่าอ่ะจันทร์จันทร์ดุยวะเนาะจันทร์ดุยมีบุรุษจันทร์จันทร์ปูกองเฟียเนาะอาร์คัตตาโดเอเนี่ยอัดดูวะเนาะได้ใครเต็มไปเลยเดี๋ยวเอออะไรมากูจะมีมิงอ่ะงูร้องงูเลยเปล่าทำแม่เมียอีกอ่ะเปลี่ยนมาทั่วบูเช่นประเทศมาช่วยนี่เลยตัวเสียกูจะมีมิงจะเราจะเช่าเราเจียวคนน่าตัววัยเนาะกันยูคนน่าตัววัยอ่ะมันจะขนาดสุดลูกขนาดสุดลูกไม่ค่อยขนาดเลยสิสรุปหนุ่ยจะพูดว่านี่นี่เลยแต่หาจริงว่าวันนี้เราจริงส่วนใหญ่จะพัดลู่อ่ะตัวเราจะพัดลู่อ่ะเล่นไงเราดูนะจริงส่วนจะพัดลู่อ่ะตัวเราเล่นกูพี่พี่ตรงไหนโตลูกต้องจริงส่วนกูเนี่ยนะพี่ต่อยต้องจริงสุดกูเนี่ยนะพี่ตัวเองชีวิตตัวเองเราจะเจียมยาไอ้ที่จะไม่ค่อยแข็งอะไรส่วนไอ้ปั๊บเลยจะย้อนเลยกูต้องรีบไปทำอะไรไม่รู้ตอนนี้มันเป็นไม่รู้มันเป็นเราจะเจียมไม่ค่อยแข็งไม่รู้ย้อนเลยกูไม่รู้ย้อนเลยกูมาตาวิชิตะขาเรียกว่าเป็นสีเบียมเพราะฉะนั้นเนี่ยที่เจ้าพ่อทำมาเนี่ยดูไม่ค่อยไม่ทองกิสาดูเที่ยวกับมูเที่ยวกับมีไหนเนี่ยเปลี่ยนใจยังมิงอ่ะมิงอ่ะดูยุ่งมาเส้นเนี่ยมาป่าตัวที่ละประตูว่าปีเอ็มารู้แต่เรื่องประตูว่าปีเอ็มารู้อืมมิเส้นอะไรดิเมนูก็มาปาร์เรกออกมาเนี่ยก็พิงกันเลยอะไรไม่ตาวันอยู่ละไม่ไอ้เดียวเลยลุยแต่กูไม่ตาวันอยู่ละไม่ยาวไม่ยาพิจารณาชาวบ้านไม่ยาเหนียวปีนี่ดิไม่เลยลุยออกมาเอาดังซาไปทีละแต่ตัวเบียวยังมาหรอเนี่ยมาแต่ไหนกันรู้มาสิเอ็ดปีดูดิอ่ะมาดูตัวนี้ปัดตัวอะไรเนาะเราไม่ยาวเลยไม่พิจารณาชาวบ้านเหนียวปีนี่เนี่ยจอมยูไหมเนาะเนี่ยตัวยูมาเลยภาษาไอ้ลูกน้องอยู่อะไรเนี่ยไม่รู้ตัดดิฉันไม่รู้ยาวขอโทษดิไม่รู้ท่าไหนเลยสีนี่ละเนาะเยดีเลยสีนี่ละสาตรงนู้นเลยอากงกว่าไม่รู้มีอะไรเอสพีเลยสีเดียวกว่ามีอะไรเยอะกว่าฟูซี่บอลน้องสีเดียวกว่าเนาะเราไม่รู้แล้วมาตามท่าสองเนี่ยโอจีเลยสีเดียวกว่าเนาะโอช่วยยันเนี่ยเอาเลยปั้นนี่เลยโอช่วยตายวันงะลู่เลยสีเดียวกว่าขอโทษบอกว่าบ้านยาวได้อยู่ลาบีก็ไม่เปลี่ยวเสียจังสีเลยยาวได้อยู่บ้านยันเสียเสียจังสีไม่ได้เกี่ยวเอาแต่จ่ายละเอาแต่จ่ายเลยก่อนเนี่ยตัวเรือยาวได้อยู่ว่าไม่เอาไหนพิจารณาชาวบ้านไม่เอาไม่เอาปีนี่ฮะล่ะจ่าลีจ่าลีไม่งาจีอะไม่จัดที่ตัวเราต้องงาดีอะที่ได้ยาพิจารณาที่นั่นเท่านั้นนั่นจะในเขียนจีอันนี้ก็ลาจังมาจะท้าแล้วเนี่ยจะท้าบูดานเนี่ยไม่ค่อยแข็งเลยพิเศษบ้างจริงที่อาต้องเรียนรู้สิ่งที่ยังงูมันเลยสัตว์ใหญ่หลายอย่างอยู่พิจารณาบูดานต้องจู้จ้ามาเลยเพราะฉะนั้นพี่นายตัวยังงูมันเลยมีอะไรอยู่ว่าตัวพักคุยพักคุยเฉยไม่ยากหรอกมันรู้เลยยากอย่างนู้นเรื่องมันก็ใช่เราบอกว่าไม่ใช่เลยเราบอกว่าเมนูเย่โลจิสติกส์อะไรอย่างเช่ามาดิยังมันลีดามาเอาได้ไหมล่ะเราบอกว่าอะไรเสียจะมาบูเนาะเราบอกว่าเนาะรู้เลยสิยังงูเนี่ยมันลีสตัวเองเจ้าเราได้ยินเสียงเนี่ยก็ตัวชี้ตัวเองเนาะยังงูมันลียังงูนี่วิโรดีกว่าเจ้าเราได้ยินเสียงเนี่ยเอาช่วยมือเราเนี่ยชีวายมือเราเสียใจเจ้าเราดีกว่าตัวอะไรก้อนนี่ก้าวเราตัวมืออะไรก้อนนี่ตัวชี้ตัวเองเนาะกงการีเพียหัวเพียดีเพียเพียบินตัวกงลุงภาษาไทยก็จูด้ามีอะไรก็เนี่ยมีซูมูมูจูจินเนี่ยตัวบอกว่าอะไรจะไปทำอะไรตัวเราเลิกมาเลยอะไรเราไหนเราก็กาเวตามีอย่างบอลลูนเดียวไปเสร็จเนาะ
တဖက်လူကတော့ခင်ဗျာကိုယ်နဲ့ဒရိုင်းတိုင်းကန်နေတာပေါ့ကန်သွင်းနေတာပေါ့အဲ့တော့နောက်တန်းတော့မဟုတ်ဘူးကိုသမားလည်းဖမ်းတတ်ဘူးနောက်တန်းလည်းမလို့ကိုသမားလည်းဖမ်းတတ်တယ်ဆိုရင်မသိလေဘာဘူးသူလိုပဲဒရုန်းတိုင်းနဲ့ခဏခဏတခုတခုသွင်းခံနေဖြစ်နေတယ်ဟုတ်ပါနည်းနည်းလေးအဲ့ထက်ပြင်းပြင်းလေးပြောစမ်းပါမင်းမပြောရဲဘူးလားအရင်တော့ပြင်းပြင်းလို့ပြောပါတယ်ကွာမင်းတို့လည်းအဲ့ထက်ပြင်းပြင်းထန်ထန်ပြောပါတယ်အခုတော့မင်းတော်တော်ကိုရှာထိန်နေရတဲ့သဘောရှိရပါတော့နော်မပြောရဲတော့ဘူးလားဘလို့တော့အတော့မချင်ကြောက်ဘူးကွာဘာဖြစ်လဲမင်းရလားဘာဘာလေးမင်းကြောက်ရွံ့နေဟမ်အဲမင်းစက်ခွက်ပြောက်သွားမှာဆိုတော့ဟာလားဟမ်ဘာကူတတိုင်းတိုင်းတွင်းကချတော့ပါကွာခင်ဗျားတို့စောက်တော့မကြောက်ဘူးကွာဖြစ်တယ်ညာဖြစ်တယ်တော့တွယ်လမ်းမှာမင်းရလားအဲ့တော့နည်းနည်းလေးတော့စဉ်းစားမှာပေါ့နော်စဉ်းစားမှာအဲ့တော့ဟိုအစိုးရအနေနဲ့ကိုယ့်ကိုတော့နည်းနည်းလေးဒီကိစ္စကိုအအောင်ဆိုင်တက်ပြီးဆောက်ပါလေအဲ့တော့ဒီကညွက်ခွေးဒီဘိုးရိုင်းဇာကြီးမှာပါတယ်အဲ့တော့ဘိုးရိုင်းဇာကြီးအစိုးရဘက်နဲ့ဘိုးရိုင်းဇာကြီးမှာချီဆိုင်တိုင်းစတိုင်းကိုတိုင်းတက်ရရှိတော့တက်မလို့ရရှိလို့မျိုးရရှိအနေနဲ့ကြိုတင်သတင်းတွေဥရယူနိုင်မှုတွေကိုယ့်ရဲ့ကြိုတင်ပြင်ဆင်လေးလာကြအောင်လုပ်ပြီးလုံလုံပြီးတော့ပြောချင်တယ်နောက်အဲ့ဒါမှမလုပ်ရင်လည်းနောက်ထပ်ခွဲခံရတဲ့ဒလိထပ်ဆောင်ကြဖို့ရှိအောင်ပေါ့နော်ဒါပဲရှိအောင်ဒါမှလေနောက်ထပ်ထပ်ခွဲအောင်ပါနော်ခွဲအောင်မင်းတို့ရဲ့လမ်းကြောင်းနေမင်းတို့ခွေးလမ်းကြောင်းနေအကုန်ဖြတ်ရမှာဟုတ်လားခွေးလမ်းကြောင်းနေဖြတ်ရမှာနော်ရှေ့မှာရှေ့တန်းမှာရှိနေတဲ့ခွေးကအစာငတ်မှာဟုတ်ပြီလားကျင်တွေးရောကျင်တွေးကိစ္စပေါ့ကျင်တွေးဆိုတာကအိုးဒီကရေရပိုင်းကကျွန်တော်တို့ယူတန်ဒီမှာပြောရသေးတယ်ကျင်တွေးဆိုတာညချင်းပြည်တဲ့ကပတ်လက်မြို့နယ်တွေရာရှိတဲ့ကျင်တွေးမြို့ပေါ့နော်အဲကျင်တွေးဆိုမြို့တိတိလေးပဲဗျာတိုက်နေဆင်းလို့ရှိရင်တိတိလေးပဲမြို့အကြီးပေါ့အဲအေးသူတို့ကပြောလိုက်လို့ရှိရင်အဲ့လိုကြီးလားအာစခန်းတိတိလေးပါအဲစခန်းလေးကိုစခန်းလေးကိုအဲတာတာလုံးအင်အားနဲ့တာလုံးအင်အားနဲ့အဲတိုက်ခိုက်တိုက်ပါတဲ့အတွက်ကြောင့်မို့လို့အောင်မြင်စွာနဲ့အဲဆုတ်ခွာခဲ့ရတယ်ပေါ့နော်အောင်မြင်စွာနဲ့ဆုတ်ခွာခဲ့ရဒါမျိုးပေါ့စခန်းလေးအခုလေးပြောပြန်မြို့လေးမြို့တိတိလေးတော့ပြောရလို့ရှိရင်ဒါအရေးမကြီးဘူးပေါ့နော်ဒီမျိုးကအရေးမကြီးမျိုးတိတိလေးပါပေါ့နော်အဲအသိခံရတာကိုအဲဝင်မခံရဲဘူးပေါ့နော်အသိခံရတာကိုဟိုဒီဟာကိုပေါ့နော်သူတို့အတုံးမကြဘဲနဲ့အသိခံရတဲ့ဟာကိုသူတို့တွေပုံမှန်လေးနဲ့ဝင်မခံရဲဘူးဒါကိုမေးမိန်အောင်ပေါ့နော်တော်လိုင်းအဖွဲ့တွေမျိုးတိတိလေးပဲတိန်းတာပေါ့အဲဒီသဘောမျိုးပြောချင်တာဟာလာကျင်တွဲမျိုးကျင်တွဲမျိုးကိုဒီချင်းလက်နက်ကိုင်အဖွဲ့ပေါ့နော်ချင်း PDF တွေပေါ့ချင်း CDF တွေပေါ့စသဖြင့်ချင်း PDF တွေပေါ့ချင်းလက်နက်ကိုင်ပုံမှန်သူတွေကကျင်တွင်းမျိုးကိုတိတ်ပိုက်ဖို့ကြိုးစားတယ်သူတို့တော်တော်လေးကျင်တွင်းကိုလိုချင်တဲ့ပုံပေါ်တယ်ဘာကြောင့်အတက်လောက်တော့အသက်သန်လိုချင်လို့မသိဘူးပေါ့နော်တော်တော်လေးတော့သူတို့လိုချင်ပေါ့ဘာလို့ဘလောက်လိုချင်အဲ့ဒါဘာကြောင့်လိုချင်တယ်လဲဆိုတာမင်းကညံရင်မမိတဲ့အတွက်မင်းကတိမှာမဟုတ်ဘူးမင်းညံရင်အစင်လောက်နေတာကျင်တွင်းမျိုးကိုဘာကြောင့်လိုချင်တယ်လဲဆိုတော့မင်းတုံ့တက်လို့မရအောင်မင်းလည်းတွေးလို့မရအောင်မင်းကညံရင်မှမမိရနော်အဲ့တော့ငါတို့တော်လိုင်းရေးအဖွဲ့မှာကျင်တွင်းမျိုးကိုဘာကြောင့်တိတ်ပိုက်တယ်ဆိုတာကငါတို့သိတယ်အရုပ်တည်ရဒါပေမဲ့မင်းကညံရင်မမိတဲ့အတွက်မင်းမပြောတော့ဘူးနော်ပြောတော့ဘာဖြစ်လို့လဲဆိုတာမပြောတော့ဘူးမင်းတို့သိပါအောင်ဟာလားဘလောက်ကိုလဲမင်း၄လကျော်ကျော်လို့တောက်လျှောက်လိုက်စဉ်းစားကြည့်ပေါ့ကွာတက်တိုက်တာရေပေါင်း90ကျော်တော့လက်စား၄လကျော်ဆိုတာကပိတ်ဆို့တိုက်ခိုက်တာလေတိုက်လိုက်ခဏရက်သွားလိုက်တိုက်ခဏလေးရက်လိုက်အဲပိတ်ဆို့တိုက်ခိုက်တာပေါင်းလိုက်ရက်၄လကျော်ရေပေါင်း120ကျော်ကျင်တွင်းမှာရှိတဲ့လူမျိုးတက်ဖို့နေတယ်ခံချရပေါ့ရသလားသူတို့နိုင်တော့ခံချတော့ခံချတာရေပေါင်း120ကျော်သူတောက်ခံခဲ့ပြီနောက်ဆုံးမှာတော့သူတို့လည်းမနစ်啊ဆိုရင်တော့တော်တော်လေးဆုံးဆုံးချုပ်သွားတယ်ပေါ့နေမီကအခုချင်းလက်တိုင်ဖွဲ့တဲ့ထဲကကျင်းမျိုးကကြာတယ်ပြီတိတိရဆိုတော့ကျင်းလို့တော့မင်းဟာစကားတွေတောင်ခလုတ်တိုင်ဘလို့အထက်အထက်တွေတောင်ဖြစ်လို့ပါလားပြောစမ်းပါဖြောင်းဖြောင်းတန်းတန်းပြောစမ်းပါဘလို့ဖြစ်တာတော့ရှင်ထဲမှာအခုလုံးနေစုတ်နေဟာလားဟမ်ရှင်ထဲမှာအခုလုံးနေစုတ်ပြီးပြောရတာစကားတွေတောင်ဆုံးချုပ်သွားတယ်ပေါ့အဲအဲ့လိုတောင်ဖြစ်နေဟာလားပြောစမ်းပါဖြောင်းဖြောင်းတန်းတန်းလေးမင်းသူများကိုနှိမ့်ကိုတယ်လို့မျိုးပြောစမ်းပါမင်းရတယ်ကျင်းမျိုးလောစေတော့ကျလောစေတော့ချင်းလက်တိုင်ဖွဲ့ထိသိမ့်လိုက်တယ်ဆိုထိသိမ့်လိုက်ပြီပေါ့နော်အဲ့လိုတည်ရဆိုတော့ကျင်းနှမျိုးမှာတောင်းရင်ကြနေတဲ့အရာရှိအနေနဲ့လေသူတို့တောက်ခံပြီးတိုက်ခိုက်ခဲ့ပါတယ်ရေပေါင်း20ကျော်တောက်ခံတိုက်ခိုက်ခဲ့ပါတယ်ဒါမှမဟုတ်လေနောက်ဆုံးတော့လေဟိုဘယ်ခံနိုင်ရလဲဗျာရေပေါင်းများစွာဆိုတော့ဟိုစစ်ကူကလည်းလေကြောင်းပစ်ကူကလွဲပြီးတော့စစ်ကူစစ်သားတွေတက်တော့ဟိုကခက်တယ်ခက်တဲ့ခါကျတော့လေကြောင်းပစ်ကူတစ်ခုတည်းနေပဲဆိုတော့လေကြောင်းလေးဆိုတာလေကောင်းကင်ဘက်မှာဟိုရှင်24နိုင်ငံပြည်ပြန်တက်နေတယ်မဟုတ်ဘူးလေတိုက်ပွဲဖြစ်တဲ့အချိန်မှာဟိုကောင်လာတိုက်ပြီဆိုရင်လေရန်ပြန်သွားပြီတော့ဖြစ်တယ်တိုက်ပြီဆိုပြန်ဖြစ်တယ်ကြာတော့ဟိုကောင်ကြီးကလည်းဒါကိုသိလာတယ်ကလေးပဲချင်းပြန်မယ်ပဲချင်းလာမယ်လေးမလာတဲ့အချိန်ကိုယူမယ်လေးလာပြီရင်သူတို့ကလေးလိုင်းသူတို့တောက်ချောက်တယ်လေးပြန်သွားပြီဆိုရင်သူတို့ပြန်တိုက်တယ်အဲ့လိုနဲ့တိုက်တော့ကြာတော့ရက်ပေါင်းများစွာဆိုဘယ်ခံရတော့လဲအဲ့တော့ဘာပြောလို့လူမျိုးတက်ဖို့နေတယ်တက်မလို့သားတွေရောရက်တက်ဖို့နေရောလူမျိုးတက်ဖို့နေတယ်တာဝန်ကြည့်ပါတယ်သူတို့တိုက်ပြီတာဝန်တကယ်ကြည့်ပါမှာရက်ပေါင်းတက်ရမယ်ဆိုကြောအနာခံပြီးတော့တိုက်ခဲ့တယ်တောက်ခံပေးခဲ့တယ်ဒါမဲ့ရေပေါင်းတက်20ကျော်တောင်းခံပြီးပြီးတော့နောက်မှာတို့လည်းနုံမှုပုံမလုံးနေတော့ထပ်မလုံးနေတော့နောက်ဆုံးမှာတော့ဟိုဆုံးရှုံးသွားတယ်အိမ်ကြီးဆုံးရှုံးသွားတယ်အဲ့တော့ဟိုအဲ့မှာလည်းကြာဆုံးသွားတဲ့စသားတွေနှစ်ပတ်ရှိနေမယ်ရေတွေလိုမျိုးတက်ဖို့လေးဆိုကြာဆုံးတဲ့နှစ်ပတ်ရှိပါလိမ့်ဆိုတော့
อ้าวติดิเมียเลยเมนูสะตัดจีเนี่ยอะยีตุ้ยโตติบ่เมนอกูเมนทอกขันนี่แหละเมนมานี่แหละสะตัดจีเนี่ยอะยีตุ้ยโตเมนน้าเลยไล่ดอดิหึจะป้อง120กว่าเน้ละกว่าที่สะกั้นทอกขันน่ะเหรอหุ่ดมะล่ะแกเมนูอ่ะเลยลิเออเปียวไล่รู้สิไอ้ตีว้าได้กองฮะตอว่าได้ตรุดิเนาะอ่าชิชูก็กองเนี่ยทอกขันน่ะทอกขันไปละเอเมนูดิดีสกาฤณีเนี่ยเนี่ยเตว่าตีว้าไอ้ตีว้าบิคุณน่ะโหงาชิมาปะว่าได้วิดีโอเนี่ยดูไปมาโมซุมาผิดบิမိုးစုံမှာပြည်ပြီးကလေးတွေတပြုံတစ်ပေါင်းနဲ့ဘယ်လိုလုပ်စားမလဲ။တော့နောက်တစ်ခုကတက်ထဲမှာရှိနေတဲ့အောက်ခြေစစ်သားရဲ့မိမတွေတော်တော်များများဟာအလုံးမရှိအကင်မရှိ။တော့ဘာအလုံးမှလည်းမရှိဘူး။ပြီးတော့ပညာရည်ချင်းကြတော့လည်းမရှိဘူး။ပညာရည်ချင်းရလည်းမရှိတော့အပြင်မှာထွက်လို့စားဖို့ကဒီကလေးတွေတပြုံတမကြီးနဲ့တော်တော်ကိုမင်းတော်တော်ဒုက္ခရောက်မှာ။မင်းတို့စစ်တက်ကလေကြီးသူတွေဒုက္ခပေးတာမဟုတ်ဘူး။မင်းတို့စစ်တက်အချင်းချင်းနော်စစ်တက်အချင်းချင်းမှာဒုက္ခပေးတဲ့ကောင်းနေနော်။အောက်ခြေမှာဘလောက်ပွဲပြက်နေနော်။တွားပြီမင်းဘွားတွေပြက်စီးသွားတယ်။ပြက်စီးသွားမင်းတို့ကဆက်မြောက်ပြီเนาะမင်းတို့ဘွားတွေမှာမဟုတ်တာမင်းတို့ပဲကိုချင်းစားမှာเนาะမင်းကိုချင်းမစားပါဘူးเนาะမင်းတို့တစ်ချက်တစ်ပြားလဲသွားပြီးတော့မှဘွားဖြစ်တာမှာပေါ့เนาะမင်းတို့ကောင်းနေအဲ့သူရဲကောင်းလို့ဘွားလို့လို့နဲ့မင်းတို့အဲ့စကားပဲပြောမှာဟာချစ်ချူတယ်ဟာ120လုံးတောက်ခံတယ်ဟာဘွားသွားပြီဒီဘွားကြီးပြေးလိုက်ရပြီเนาะအဲ့ကြံခဲ့တဲ့အမျိုးသမီးကဘာလုပ်မလဲဘာလုပ်စားမလဲရုပ်ရည်ပါညာရှိရင်လဲเนาะတစ်ခုခုပေါ့ဘွားအဲ့လိုမျိုးတွေဖြစ်သွားနိုင်တယ်เนาะကောင်းလုံးပြက်စီးလို့เนาะမင်းတို့ကတက်မရုံကိုလည်းပြုံးတီအောင်လုပ်တယ်တက်မရုံကိုလည်းပြုံးတီအောင်လုပ်တယ်ပြည်သူကိုလည်းနှိမ့်ဆက်တယ်เนาะပြည်သူရဲ့အသက်အိုးအိမ်စည်းစိမ်ကိုလည်းဖျက်ဆီးတယ်တိုင်းပြည်ကိုလည်းเนาะကဘာပေါ်မှာအနိုင်ဆုံးတိုင်းပြည်ဖြစ်အောင်เนาะအနိုင်ဆုံးတိုင်းပြည်ဖြစ်အောင်လုပ်တယ်ဘာကောင်းလဲမင်းစဉ်းစားတော့ကြုံမျိုးမင်းอ่ะเนาะမင်းတို့မတာကြည့်မဒါပေမဲ့မင်းကကြုံသွားပါပြီအခုချိန်မှာမင်းကြောင်းမလဲမင်းတို့ကတော့အလားလာမကောင်းပါအောင်เนาะအဲငါတို့ခုနနှင်ချတဲ့ထဲမှာမင်းမပါညီမနိုင်ငယ်လက်ရှိအခင်းချင်းကဘာလို့ဆိုတော့နေဆုံးနေဖြားလို့နေရလို့အဆုံးဖြားလို့မျိုးတွေနောက်တော့ကတချို့မျိုးတိတိလေးပေါ့နော်အဲ့ဒီနေရာမှာရခင်ခေတ်ကာလပုံစံနဲ့စစ်ပုံစံနဲ့ရခင်ခေတ်ကာလရဲ့စစ်ပွဲပုံစံနဲ့ပြင်ဆင်ခဲ့တဲ့ဟိုခန္ဓာစခန်းလေးရှိကြတယ်ခေတ်ကာလအရာတော့ရခင်တော့ဟုတ်ပေမဲ့ဒီနေ့ခေတ်မှာပြောင်းလဲမှာကျတော့အဲ့ဒါတွေကတော့တရဆက်ခံရတာပဲဟုတ်လားတဲ့တဲ့ရှင်းတိုင်းတော့ရနိုင်ပြီမဲ့လူလုံးနဲ့တိုက်တဲ့ခါကျတော့မခံနိုင်တော့အဲ့ဒါကလည်းကြီးတယ်ဒီဘက်ခေတ်တက်ပေါ့နော်ခေတ်တက်ကြီးပညာစစ်ပွဲမှာကျတော့ပုံစံပြောင်းသွားတယ်ပုံစံပြောင်းသွားတယ်ပြီးရင်ဒီအရင်တော့ထားခဲ့တဲ့ခန္ဓာလေးဟာအပေါ်ဘက်ညလာမှာအောက်ပဲဆိုတော့ပြီးတော့ဟိုမှာလဲဆိုတော့လေချောင်းဖြစ်ကူခဏပြအောင်အားပြုခဲ့တာဒါပေမဲ့ကြာတဲ့ခါတစ်ဖက်ရန်သူကလည်းရက်နေတာမဟုတ်ဘူးရက်နေတာမဟုတ်တဲ့ခါကျတော့ပုံစံမျိုးစုံနဲ့တိုက်ရပြရဲဆိုတော့နားလေသွားတဲ့ခါပုံစံမျိုးနဲ့ကြောက်တိုက်သွားတယ်ချင်းတို့ရကတော့ပါသွားတဲ့သဘောပေါ့မင်းနားလေထားဖို့ကမင်းနားလေထားဖို့ကအခုတိုက်နေတဲ့စစ်ပွဲကမင်းတို့စစ်အိုကြီးပေါ့နော်အာဦးမင်းအောင်နိုင်တို့နော်ဦးစိုးဝင်းတို့နော်စိုးဝင်းတို့မင်းအောင်နိုင်တို့ပေါ့စစ်အိုကြီးစစ်အိုကြီးတွေ viewer အိုကြီးတွေနဲ့နော်တိုက်နေရတယ်ဒီနေ့ခစ်တက်လူငယ်နော်သွေးတက်လောင်းလာတဲ့လူငယ်တွေနဲ့တိုက်နေရတယ်အဲ့အတွက်ကြောင့်မလို့ဒီစစ်ပွဲကမင်းတို့နိုင်စရာအကြောင်းကိုမရှိဘူးအဲ့တော့မင်းတို့မထင်မှတ်တဲ့အပေါက်ကနေထွက်လာတယ်တွေ့တယ်မလားနော်အနိုင်ရလက်ကိုယူဖို့အတွက်မထင်မှတ်တဲ့ viewer တွေနဲ့မင်းတို့စော်ထုတ်လိုက်တာအခုမင်းတို့ပြားပြားဝေ့ပြီးတော့ဟမ်စုတ်ပြတ်တယ်နော်စုတ်ပြတ်တယ်လမ်းထွက်နေတာနော်စော်ချက်ကဟမ်ဘာမှမလုပ်နိုင်ဟလားမင်းတို့အထင်သေးခဲ့တာလေပြည်သူအထင်သေးခဲ့တာငါတို့ကလေးတွေကိုမင်းတို့အထင်သေးခဲ့တာအခုတော့မင်းတို့ခံရပြီငါတို့ကလေးတွေကိုမင်းတို့တတ်ခဲ့တာအခုတော့မင်းတို့ပြန်တတ်ခံနေရပြီငါတို့ကလေးတွေကိုမင်းတို့ခေါင်းတဲတဲ့ပြစ်တတ်ခဲ့တာအခုမင်းတို့ရဲ့ခေါင်းတဲတဲ့ကိုငါတို့ကလေးတွေကပြန်ပြစ်နေပြီမင်းနားလေပေါ့နော်မင်းတို့မရတော့ဒီပွဲကဒီပွဲကငါတို့21ကလေးရဲ့အနာနော်သူတို့ရဲ့အနာကအတွက်ဒီတိုက်ပွဲကိုဆင်နွှဲနေတာအမင်းနားလေဘူးတို့ရဲ့မင်းလည်းဟိုအောင်မင်းနဲ့လေတံတစ်ခုတွေပါ structure ကိုပြောချင်တာဟုတ်လား structure ကိုပြောချင်လို့နည်းနည်းပြောပါအောင်ဟဲ့နေဆက်ဒေသမှာရှိတဲ့စခန်းကုန်းတွေကိုလေချောင်းညံကိုတေချာမလုပ်ထားပဲနဲ့ဒီ battle sign နဲ့ပုံစံကိုပဲစခန်းကိုခန်းစစ်ပြင်ထားတယ်ဆိုတော့အဲ့တော့ပတ်ဝန်းကျင်နိုင်ငံတွေကလေချောင်းနဲ့လာပြစ်မှာကိုနော်ကြိုတင်ကာကွယ်မှုမရှိဘူးပေါ့အဲ့တော့ဘာမှမရှိဘူးပေါ့ဟုတ်လားအဲ့လိုပေါ့သဘောကတော့အဲ့လိုပေါ့နော်အဲ့တော့မင်းတို့ရဲ့ခန်းစစ်အားရရဲ့တိုက်စစ်ဘသူကတားလဲဆက်ကြည့်ပေါ့ကွာနော်ဆက်ကြည့်ပေါ့မင်းတို့ပြင်လဲနောက်ကြပါပြီဟဟလာနောက်ကြပါပြီမင်းတို့ဘာလုပ်လို့မရတော့နော်ပြင်စင်စင်မရှိတော့မင်းတို့ကြုံထွက်သွားပြီပြည်သူကြိမ်စာတဖြည်းဖြည်းပြည်သူတွေတိုက်ထားတယ်ကြိမ်စာတဖြည်းဖြည်းကြိမ်စာမြင့်လာအဲကြိမ်စာထိပေါ့နော်အဲဒီမှာကြုံမျိုးမင်းမင်းလဲပါတယ်မင်းလဲကြိမ်စာတင့်မှာနော်မင်းတို့လဲကြိမ်စာတိုက်နေတဲ့လူတွေအများကြီးပဲအဲ့မဲ့လဲဘလို့ပါတော့ပါတော့ကျွန်တော်တို့အမြင်ကျွန်တော်တို့ယင်းနဲ့ခရဏပြောပါတယ်မြောက်ပိုင်းရှမ်းတဲ့လုံကလည်းအတန်းဆိုတယ်တိုက်ခိုက်သိမ့်ပိုက်ပြီးရယူလိုက်တယ်မင်းကြီးမင်းမများဘယ်တော့မှတရားဝင်မရှိတရားဝင်လည်းမရှိအဲ့ဒါကိုတရားဝင်လို့ပြနေတာကခုနဒီလွတ်တော်ပေါ်လာဖို့လို့ကျင်သွေးဒီဘလို့
တိုက်ခိုက်တိမ်ပိုက်တဲ့နေမည်မှန်ကများကတရားဝင်မရှိဘူးဆိုတော့မင်းတို့အခုမင်းတို့စစ်တပ်ကနေပြီးတော့နော်လက်နက်ပြပြီးတော့မှတိမ်းထားတာရောတရားဝင်မှုရှိလားမင်းအဲ့ဒါဒီတစ်ချက်ဖြစ်ဘာနဲ့ဘာနဲ့တရားဝင်လဲဘာနဲ့ဒီတရားဝင်လဲခြေကံဥရီနဲ့လားခြေကံဥရီနဲ့လားပြန်ဖတ်ကြည့်အောင်နော်ဘာနဲ့မှတရားဝင်မင်းတို့လည်းတိုက်ခိုက်တိမ်ပိုက်ထားတာပဲငါတို့တိုင်းပြည်ကိုငါတို့ပြည်သူအာဏာကိုမင်းတို့လက်နက်ပြချင်းချောက်ပြီးမင်းတို့လည်းတိုက်ခိုက်တိမ်ပိုက်ထားတာပဲနော်ငါတို့ခေါင်းဆောင်တွေကိုမင်းတို့တွေလက်နက်နဲ့တွားပြီးတော့မှနော်အနိုင်ကျင့်မိထောင်ထဲကိုမင်းတို့ထည့်ထားတာဒါလည်းမင်းတို့တိုက်ခိုက်တိမ်ပိုက်ထားတာပဲအဲ့အတွက်ကြောင့်တရားဝင်လာဝင်စရာအကြောင်းမရှိဘူးကြောင်းလို့မယ်နော်ကြောင်းလို့မင်းကတော်တော်တစ်ဖက်သက်ပြောရဲပါနော်မင်းပြောတော့မယ်ဆိုမင်းနောက်ကိုမင်းပြန်ကြည့်ဘလောက်လုံလဲလို့နော်မင်းကရှေ့မှာတော့ပြောနေမင်းတို့ကနောက်ကဟိုတောင်းကတယ်လို့ဖင်ဟောင်းလောင်းနေအဲ့လိုဖြစ်နေသိလားမင်းတို့တရားဝင်လာမင်းတို့လည်းတိုက်ခိုက်တိမ်ပိုက်ထားတာအေးအဲ့အတွက်ကြောင့်မို့လို့ငါတို့ကလည်းပြန်တိုက်ခိုက်တာအဲ့ကောင်ကြီးနော်ပြန်တိုက်ခိုက်တာအဲ့ဒါနားလေဘူးလို့အဆုံးထိသွားမှာနော်ဒီတော်လိုင်းကြီးအဆုံးထိသွားမှာမင်းလည်းအဆုံးထိလော်ပေါ့ကွာဘယ်သူတို့ရတာရတာဒါရတာပဲရှိတာယာယီပဲရှိသူတို့အပီးပိုင်သားရမယ်တစ်သလုံးပိုင်သားရမယ်ဆိုတော့ပုံစံမျိုးမရဘူးကြာဂျင်ပေါင်းတဲ့20တောက်ခံခဲ့တဲ့တလုံးလုံးတက်ဖို့လေးကိုဟိုတော့ခိုင်းပြီးချီးကျူးပါအဲသူတို့ဒီလောက်တောက်ခံနေကြတာပေါ့နော်ကျွန်တော်ဆိုရင်ခဏလေးမှမလားမိခုကိုမေးလိုက်ရအဲဂျင်ပေါင်းတဲ့20တောက်ဂျင်မရလဲဟိုစားနေခဲ့လဲကောင်းကောင်းပြေဝမရဘူးပြီးရင်လေချောင်းထောက်ကူပြုတ်ကူကလည်းလက်မဖြစ်နေတယ်ပြီးရင်အကပြာကြည်စံကြည်စံလည်းကြာလာတော့ခါရှင်မြည်ကြီးရအလကားရနေဘိုးကကြာတာပေါ့လေကြည်စံလည်းမလုံးတော့တဲ့ခါအထူးကြီးဘောင်းတောင်ပေါင်းဆောင်ကြာလာတဲ့ခါကျွန်တော်လက်ကျန်တာယူမိသားစုရှိတဲ့ခါအားလုံးပေါင်းဆက်သွားတဲ့ခါရှင်ပြောရရင်ကျွန်တော်တို့ဆိုရင်ခံနိုင်မှာမဟုတ်ဘူးဒီလိုဒီလူတွေဒီလောက်ရတရမစိတောက်ခံပြီးတော့တော်တော်အားလုံးမကောင်းဘူးတော်တော်လေးကြီးကြီးမကောင်းဘူးမင်းမျက်နှာကြီးကတိမ်ငယ်နေသလိုပဲနော်တိမ်ငယ်ပြီးတော့ဝမ်းနေနေသလိုပဲနော်ကြည်ရတာနောက်ပြီးတော့တိမ်ငယ်ပြီးဝမ်းနေနေပြီးတော့မှဘာထပ်တွေ့ရလဲဆိုတော့ကြောက်စိတ်နေနေတွေ့နေရမင်းမျက်နှာကြီးပါတိတာ။အော်တဖြည်းဖြည်းနဲ့တက်မတော်ကကြာဆုံးကနီးလာပါပြီလား။မင်းလည်းတွေးနိုင်မှာပါနော်။ဒါမင်းကအခုကစိတ်ကိုအတင်းကြားကန်ပြီးတော့မှထောက်ခံနေရတဲ့ဘော။အော်တဖြည်းဖြည်းနီးလာပါပြီလား။ငါတို့တွေဒီနေပြည်တော်ကြီးကိုနော်ဒီကောင်နေမလုံနိုင်ပါဘူးလို့ထင်တာ drone နေနေလဲအဲဝင်ရောက်ပြစ်ခတ်သွားတာပဲ။အော်ဥဆိုးဝင်းရှိတဲ့နေအောင်လဲအစည်းအဝေးခန်းမတဲ့ကိုဒက်ဝင်ရောက်ပြစ်ခတ်သွားတာပဲနော် drone နေနေအာငါတို့တော့မလွယ်တော့ဘူးဆိုတော့အတွေ့အမျိုးမင်းရှိနေမှာပါ။နော်မင်းကိုယ်တိုင်လည်းအခုမင်းမျက်နှာမှာကြောက်စိတ်ပေါ်နေတယ်။အားငယ်စိတ်ပေါ်နေတယ်။ဝမ်းနေစိတ်ပေါ်နေတယ်နော်။အားလေးမြင်ရတယ်ကြော်ဆူကြော်မျိုးမင်းကြီးနော်။အဲ့တော့မင်းဆက်မမပဲနဲ့အသာလေးငုံပြီးတော့နိုင်ငံရောက်တာထွက်ပြေးနော်။မပြေးရင်မင်းဒီတိုင်းဆက်နေလို့ရှိရင်မင်းလည်းအလားလာမကောင်းအောင်ဟုတ်လား။ဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုကတော့ဒီလောက်ပါပဲ။ဒီကောင်လေးတော့ချီကွဲနေတယ်။